ဂျပန်စပယ်လို့လည်းခေါ်ပါတယ်တချို့ကလည်းထိုင်းစပယ်တဲ့ခေါ်နေကြတာပဲတခုတော့ရှိရဲ့ပွင့်တာကတော့ရှယ်ပွင့်တာပါသူကလည်းပဲယူဇနာလေးလိုပဲတပင်လုံးကိုဖွေးနေအောင်ပွင့်တာပါယူဇနာကကြတော့ white ကလေးနဲ့အပင်လေးကသွားတယ်သူကကြတော့ရှည်လေးပေါ့သူကတော့အပင်ရှေးထွက်သွားကျမကလည်းဂိုင်းတွေကိုညက်ပြန်မှာနှစ်မျောတော့မညက်ဖဲနဲ့ဒီတိုင်းဆက်ထားလိုက်တော့ဂိုင်းကြီးတွေကရှေးပြီးတော့ပင်ကြီးကအမြင့်ကြီးဖြစ်သွားတာပါဒီမှာဆိုရင်အဖူးလေးတွေရောအပွင့်လေးတွေရောမြိုင်းနေတာပါပဲရှင်ဒါကတော့ဒီလိုလေးပါသူ့အပွင့်လေးကနှစ်ထပ်လိုပါလိုလေးနဲ့ဝတ်ဆန်လေးနဲ့သူကကြတော့လှတာပေါ့လေဖွေးပြီးတော့လှအကြာဒီပြင်ပေါ်မှာလည်းအကြာကြီးနေတယ်ကြာကြီးနေတယ်တော်တော်နဲ့မကြွေလဲဘူးမနှိုးဘူးအပင်ကကြတော့ဒီလိုရှည်ကြီးပါဟိုးအောက်ခြေကနေလို့ရှည်ကြီးဖြစ်လာတာပါအုတ်ရှိပေးအောင်မှာကတ်နေတော့အုတ်ရှိရွက်တွေကတော့ရှိရပါရှင်ဂျပန်စပယ်လေးပါဒါကိုအဖူးတွေရောအပွင့်တွေရောနဲ့ဝေးစားနေပါပဲအဖူးတွေရောအပွင့်တွေရောနဲ့ပါဝေးစားနေရပါရဲ့ဒါကကျွန်မသူ့ဒါကိုလုံးပါအောင်ရိုက်ပြတာပါတကယ်ကိုပဲအများကြီးပွင့်နေတဲ့ပင်လေးပါရှင်ဒါကနောက်တစ်ပင်ပေါ့နော်ဒါလည်းဂျပန်စပယ်ကုမုတ်နဲ့ထိုင်းစပယ်လေးပါပွင့်နေအများကြီးပါပဲရှင်ပွင့်နေအများကြီးပါပဲပွင့်နေတာအများကြီးကိုပွင့်နေတာပါရှင်ဂျပန်စပယ်ပွင့်လေးပါအဖူးတွေရောပွင့်နေရောအများကြီးပါပဲရှင်မှာပါပွင့်နေတာပါသူ့ရဲ့ပင်ကလည်းရှည်ကြီးပါပဲဒါဂျပန်စပယ်လေးပါပွင့်နေနဲ့အများကြီးဖြစ်နေပါတယ်ဒီမှာလည်းဒါလည်းဂျပန်စပယ်ပွင့်လေးပါဂျပန်စပယ်ပင်လေးဖြစ်ပါတယ်ရှင်သူကဒီပင်လေးကကြတော့ရွက်တွေကတော့နဲသွားပြီဒါပေမဲ့အပွင့်တွေကအများကြီးဖြစ်နေတာအပွင့်တွေအများကြီးပွင့်နေတဲ့ပင်လေးပါရှင်ဆက်ကောင်းပါတယ်ကျေးဇူးတင်ပါတယ်ရှင်